ICG လို့ခေါ်တဲ့ International Crisis Group နိုင်ငံတကာအကြပ်တဲလေ့လာရေးအဖွဲ့ကြီးရဲ့ Master 10နေ့ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ထုတ်ပြန်ချက်အစီရင်ခံစာတစ်ခုနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးတင်ပြချင်ပါတယ်။ကျွန်တော်ဆွေးနွေးဖို့ဖိတ်ခေါ်ထားသူကတော့ Cleaner နိုင်ငံ York University ကပါတီကူပွဲလေ့လာနေတဲ့ကိုထက်မင်းလွင်ဖြစ်ပါတယ်။ကိုထက်မင်းလွင်ကဘာသာရေးနဲ့နိုင်ငံရေးကိုအထူးအာရုံစိုက်ပြီးလေ့လာနေတဲ့ပါတီကူပွဲကျောင်းသားတစ်ယောက်ဖြစ်ပါတယ်။မင်္ဂလာပါကိုထက်မင်းလွင်။မင်္ဂလာပါဆက်ခင်ဗျ။ဟုတ်ကဲ့ဒီအခုအာနာသိန်းတဲ့ကိစ္စနဲ့ပတ်သက်ပြီးတန်ငါတွေကစိတ်ငြိမ်နေခဲ့တယ်။နော်သူ့ရဲ့အစီအခါစားရဲ့ခေါင်းစဉ်ကိုလည်း is silent ဆန်ကနော်ကျွန်တော်တို့စိတ်ငြိမ်နေတဲ့တန်ငါတော်များဆိုပြီးတော့ခေါင်းစဉ်ပေးထားပါတယ်။ပထမဦးဆုံးအကျဉ်းအနေနဲ့ပေါ့နော်။ကိုထမင်းလွင်ဒီစာတမ်းပေါ်ဘယ်လိုများမြင်ပါလဲခင်ဗျ။အဓိကသူဟိုပြောတဲ့ message ကတော့မြန်မာနိုင်ငံရဲ့နိုင်ငံရေးသမိုင်းတစ်လျှောက်မှာအမြဲတမ်းအာရှေ့ဆောင်ဥယျာဉ်နေရာနေပြီးတော့မှပါခဲ့တဲ့ခုံတော်ကြီးတွေတန်ဃာတော်တွေဒေသရှင်ဆရာလေးတွေအာဘာကြောင့်မို့လို့ဒီအာနာသိမ့်ပြီးနောက်ပိုင်းမှာထင်ထင်ရှားရှားမပါရတဲ့လဲဆိုတဲ့ဟာကိုသူတေသနာအနေနဲ့အာဆန်းစစ်တယ်လို့ဒါဆိုရဲပေါ့နော်ဆရာအဲ့တော့အဲ့ဒီအခါမှာသူပြောတဲ့အကြောင်းပြချက်တွေကတော့အာဒီကိုဗစ်ဖြစ်လို့အာတန်ဃာတွေကြောက်မှာမရှိလို့တခါပြည့်တဲ့အခါကျတော့တန်ဃာတွေရဲ့ဒီမဘာသာလှုပ်ရှားမှုနဲ့အဲတောင်ဆန်းစုကြည်လက်ထက်မဘာသာအခြေအနေနဲ့အဲ့ဒီနောက်မဘာသာဖြစ်သွားတဲ့အခြေအနေဒါတွေကြောက်မို့လို့အဲတခါပြည့်တော့ NUG အနေနဲ့ NUG နဲ့တော်နိုင်ရေးရလဲဒီဘာသာရေးနိုင်ငံရေးလော့ဂီရေးတတ်တတ်နိုင်ငံရေးဆိုတဲ့ secular ဘက်ကို secular paradigm ဘက်ကိုယူနေတဲ့အတွက်ကြောင့်မို့လို့ဘုံကြီးတွေမပါနိုင်ဘူးဆိုတဲ့ဟာမျိုးဟိုပေါ့နော်အကြောင်းပြပြီးတော့သုံးသပ်ထားတာပါ။ဟုတ်ကဲ့ကျွန်တော်ပထမဆုံးအချက်ပေါ့နော်။တန်ဃာတွေဒီအနာသိန်းဒါကိုစန့်ကျင်ကန့်ကွက်တဲ့မှာပါတာနေခဲ့တယ်ငြိမ့်စိတ်နေတယ်ဆိုတော့ဟာနဲ့ပတ်သက်ပြီးတော့ဝထမင်းတွေအနေနဲ့ဗာများပြောချင်ပါတယ်ခင်ဗျ။International Crisis Group ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့နိုင်ငံရေးသုံးသပ်ချက်တွေဒီသုတေသနစာတမ်းတွေထွက်လာတဲ့အခါမှာပုံမှန်အားဖြင့်ကျွန်တော်တို့ဒါအလေးနက်ထားပြီးတော့ဖတ်ရှုရတဲ့ report တွေဖြစ်နေရှိပါတယ်ထို့သဖြင့်တိတိကျကျ interview တွေလုပ်ပြီးတော့သူတေသနာထုံးနည်းတွေကိုလိုက်လာပြီးတော့လုပ်တဲ့ဟာမျိုးပေါ့ဒီ report ကတော့ဒါကျွန်တော်အနေနဲ့ကတော့တော်တော်ကိုပဲဝေဖန်စရာအချက်လက်တွေများစွာရှိနေတယ်ပေါ့နော်သူတေသနာထုံးနည်းမှလည်းပဲသူတေသနာထုံးနည်းနဲ့ပတ်သက်ပြီးတော့လည်းဝေဖန်စရာတွေထောက်ပြစရာတွေရှိနေတယ်ပေါ့အဲ့တော့အဲ့ဒါတွေမပြောခင်ပေါ့ပထမဦးဆုံးဆရာရေတန်ဃာတွေကနှုတ်ဆက်နေတယ်လို့ပြောတဲ့အခါကျတော့တန်ဃာလို့ပြောတဲ့အခါမှာတန်ဃာကတန်ဃာဆိုတဲ့ခေါင်းစည်းအောင်မှာအကုန်လုံးတင်းကျုံပြီးတော့တွင်းတဲ့ကိစ္စကဒါပထမဦးဆုံးပြဿနာရှိရပါတော့ဆရာအတန်တိတ်နေတယ်တန်ဃာတို့အတန်တိတ်နေဆိုဘယ်တန်ဃာတို့လဲလို့ကျွန်တော်တို့ကပြန်စောကြောစရာရှိတယ်ဆရာအဲ့တော့အဲ့ဒီမိကုန်းကိုပဲဖြေမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီအစီရင်ခံစာရဲ့ပထမဦးဆုံးအခြေခံယူဆချက်ဖြစ်တယ်တန်ဃာတွေကတိတ်ဆိတ်နေတယ်ဆိုတော့ဟာကိုပဲကျွန်တော်တော့သဘောတိတ်မတူဘူးကြာကျွန်တော်တော့သဘောမတူဘူးလို့ဒီလိုပြောဘာကြောင့်များကိုထင်မင်းတွေကသဘောမတူတာလဲခင်ဗျဆရာဘာကြောင့်မလို့သဘောမတူလဲဆိုတော့တန်ဃာတော်တွေနှုတ်ဆိတ်နေတယ်လို့ပြောလို့ရှိရင်ကျွန်တော်တို့ကစဉ်းစားရအချက်တွေအများကြီးရှိပေါ့ဟိုလက်တွေ့တာရကအနေနဲ့ပဲဟိုပြောရမယ်ဆိုလို့ရှိရင်တီဝဓမ္မတူတာနှုတ်ဆိတ်မနေဘူးဆရာတီရူဓမ္မတူကဥဆောင်တဲ့ဒီဟိုပေါ့နော်ဒီအာနာသိန်းစစ်တပ်ဘက်ကထောက်ခံတဲ့ဖုန်ကြီးတွေက silent ဖြစ်မနေဘူးဆရာသူတို့ပျောင်ပျောင်တင်းတင်းကိုပဲဒီအာနာရှင်နဲ့ဒီအာနာသိန်းစစ်ကောင်စီနဲ့ကိုတောက်လျှောက်ကိုပဲပေါ်ပေါ်တင်းတင်းเนาะဆရာဒါထောက်ခံရမယ်ဆိုတဲ့ဟာကိုပြောနေတယ်အဲ့တော့အစီရင်ခံစာအဲ့ဒီမှာစပြီးတော့လွဲတာပေါ့နော်ဥမာတီရူဆိုရင်တီရူနဲ့ပတ်သက်လို့ရေးထားတဲ့ section မှာဆိုရင်တီရူကအရင်ကတည်းကဒါအာနာမသိန်းငင်ကတည်းကစစ်တပ်ဘက်ကကျင်းနေတယ်ဆိုတာမသိတာဘူးဆိုဆရာမဲလေးတောင်ပြောတဲ့ဆရာကြီးမဲလေးတောင်လို့ဟိုအာနာမသိငင်မှာဟိုကိုပဲမဲလေးတောင်တွေ့တယ်ဆိုတဲ့ဟာမျိုးတောင်းကလာလာမြောင်းကလာလာမှတ်မှတ်ပြီးတော့ပေါ့ဘယ်လို့မှဟိုအကြောင်းယုတ်တိမရှိတဲ့အသိယုတ်တိမရှိတဲ့ဟာတွေပြောပြီးတော့တတိတော့ရင်တချို့ဟိုကောလာဟလာတွေတောင်ရှိပါတယ်အာနာသိမို့ဟာတီကူခါပေးတယ်ဆိုတဲ့ဟာမျိုးတခါဝစီဘိတ်လို့ခုံကြီးမျိုးနော်ဆရာအဲ့တော့ဟိုခစ်ကိုပြောင်းရင်ခေါင်းကိုပြရတယ်ဆိုတော့အဲ့တော့ဒီဆန်ကာကဒီတန်ကာဟာဆိုင်ကဖြစ်မနေပါဘူးဆရာအဲ့တော့ပထမတစ်ခုပါဟိုဒီအာနာသိန်းနဲ့ဟိုဘက်ကရက်တယ်အာနာသိန်းနဲ့ဘက်ကိုဆန့်ကျင်တဲ့ဆရာတော်တန်ကာတော်တွေရောမရှိဘူးလားဆိုတော့ရှိပါတယ်ဆရာဟို
ဥမာမဟာနာကိုပဲကြည့်ပါကြာမဟာနာနဲ့ပတ်သက်ပြီးတော့လည်းအစီအဉ်ခံစားတော်တော်ကိုပဲအာလွယ်လွယ်ချော်ချော်လေးပြောရတယ်ပေါ့နော်ဆရာမဟာနာပထမဦးဆုံးအာနာမသိငယ်မာဦးကိုပဲဗမောဆရာတော်ကြီးနဲ့အချိုးတော်ဆောင်ဆရာတော်အာတန်လင်းမင်းကြောင်းဆရာတော်လက်မှတ်နဲ့မြစ်တစားတော်ဆောင်ထွက်တယ်ဆရာဒီကိစ္စဟာတိုက်ပြီးမှအခက်အခဲကြီးကြီးမားမားဖြစ်မယ်ကိုဗစ်ကြီးကလည်းဖြစ်နေတယ်နော်အကုန်လုံးဒါကိုစင်ရှင်တို့တရားနဲ့ဖြေရှင်းကြပါဆိုတော့မြစ်တစားတော်ဆောင်ထွက်တယ်ဆရာအဲ့ဒါကို MLD အစိုးရကဒါမဟာနာကိုသာသနာကြီးကပိုင်လို့လက်မှတ်ထိုးခိုင်းပါတယ်လို့ပဲအတင်းပြောအောင်ဆရာအဲ့ဒီနောက်မှာဗမောတစ်ပါးရဲ့မြစ်တစားလည်းထွက်တယ်ဆရာဟိုဘီလုံးမှတ်နဲ့ဟိုတိန်းဆောင်ဥပမာကိုပြပြတဲ့အခါကျတော့တခါတည်းမှာအားကြီးတဲ့လူကို၌ကပင်လျင်အားငယ်တဲ့လူတွေကိုရှုံးတဲ့သဘောရှိတယ်အဲ့တော့စင်စင်ချင်းချင်းလောက်ပါဆိုတဲ့ဟာချက်ချက်နိုင်ငံတော်တန်ခိုးမဟာနာကအဖွဲ့ကဟိုဥက္ကဋ္ဌဖြစ်တဲ့ဗမောလူပုဂ္ဂိုလ်မျိုးအနေနဲ့ဒီလိုအခြေအနေမျိုးမှာဒီလိုစာမျိုးထွက်ပြောရဲဆိုတာတန်ဃာတော်များမပါဘူးလို့ပြောဖို့တော်တော်ခက်တယ်ဆရာမပြောနိုင်ဘူးဆရာတခါသုံးပါးမြက်တစားလို့ကျွန်တော်ခေါ်တဲ့ဟာဟို why ကြီးတဲ့ဝိသီတအောင်ရွှေချင်းရွှေချင်းဝိသီတအောင်ဆရာတော်ကြီးရဲ့မြတ်အောင်ဆရာတော်ကြီးရဲ့ဗမောဆရာတော်ကြီးရဲ့ဒါဗမာတန်ဃာလောကမှာသူတို့မအောင်ရွှေချင်းရောအကုန်လုံးဖိတ်သိမ်းလို့ပြောလို့ရတဲ့သုံးပါးဒီသုံးပါးလည်းထွက်ပြီးတော့မြစ်တာခံတယ်ဆရာကျွန်တော်လည်းနည်းရှိရှိပြောပါအောင်မယ်ဆရာဟိုဝီနည်းနဲ့ပတ်သက်ပြီးတော့လွန်စည်းကမ်းကြီးတယ်ဆိုတဲ့မဟာကန္နာယုံကအာနာသိမ့်ပြီးတော့တလကြော်ကြော်လေးကြာတဲ့မက်လာမှာဖုံးတော်ကြီးတွေရှိသမျှဖုံးတော်ကြီးတွေအကုန်လုံးကြောင်းပြင်ထိထွက်လာပြီးတော့ဖျောင်းနိုင်ထုံးပြီးတဲ့အခါကျတော့ဟိုမေတ္တာပို့ကြတယ်မေတ္တာသုံးယူကြတယ်ဆိုတဲ့ဟာမျိုးလုပ်ခဲ့ရဆရာ NUG က CRPH ကတံဃာတော်များကိုအဲ့ဒီအာနာသိမ့်ပြီးတောက်လျှောက်စစ်ကောင်စီကကျင်းပဖို့ကြိုးစားတယ်ပထမပြန်ဆောင်ပွဲလုပ်တဲ့အခါမှာလည်း NUG ကပထမပြန်ဆောင်ပွဲကမဝင်ပါနဲ့လို့တံဃာတော်ကြီးတိလရှင်ဆရာကြီးဆရာလေးတို့မြစ်တိုင်ရက်တော့အများစုကြောင်းနိုင်ကြည့်ရမဝင်ဘူးဆရာအဲ့တော့ဒီဟာတွေဟာဟိုဒီ international crisis group ဟာဗမာစကားပြောတဲ့ media တွေသတင်းတွေတခြားဟာတွေကိုပဲမသုံးမဲ့နဲ့အင်္ဂလိပ်လိုဟာတွေကြည့်ပဲသုံးသလားဘယ်သူတွေကို interview လဲတော့ကျွန်တော်ဒီမှာတော်တော်တန်ရဖြစ်ဖွယ်ဖြစ်တာပေါ့ဆရာရဲ့ဟုတ်ကဲ့ကျွန်တော်ဖတ်ကြည့်တဲ့အခါမှာလည်းကြည့်ရတာကတော့ဆန့်ကျင်တယ်လို့ပြောကြတဲ့အခါမှာရွှေဘွားရောင်တော်လှန်ရေးလို့လူတွေချီတက်လမ်းလျှောက်တာလောက်ကိုပဲဆန့်ကျင်တယ်လို့ဒါ International Crisis Group ကယူဆပြီးပြောနေတယ်လို့ဒီ report ကနားလည်ရတာပေါ့နော်ဆိုတော့အဲ့ဒီလိုကတော့လှုပ်လှုပ်ရှားရှားသိမ့်မရှိဘူးတိုင်းရှင်မှုရပြောလို့ရှိရင်လဲเนาะကျွန်တော်တို့ကန့်ကွက်ခဲ့တဲ့ဟာကเนาะမလူတွေစီတန်းလမ်းလျှောက်တဲ့အခါမှာကန့်ကွက်ခဲ့တဲ့နေရာမှာလဲတန်ခါတွေပါဝင်မှုကနည်းခဲ့တယ်လို့ပြောလို့ရပါတယ်ဒါပေမဲ့ကောက်ချက်ဆွဲတာကဒီလိုတန်ခါလှုပ်ရှားမှုမရှိလာတဲ့အတွက်ကြောင့်မို့လို့လူငယ်နဲ့အမျိုးသမီးအထူးသဖြင့်အမျိုးသမီးလူငယ်တွေကခေါင်းဆောင်မှုနေရာကိုရောက်သွားတယ်အဲ့ဒီကနေဆက်ပြီးသူကဆွဲလိုက်တာကဒါကမြန်မာနိုင်ငံရေးမှာအသက်ကြီးသူတွေအုပ်စိုးနေတာအထူးကိုဖယ်ရှားသွားနိုင်တယ်လို့ပြောတဲ့အထိဖြစ်လာတယ်ပေါ့နော်ဒီတော့ဒီဟာကနေမိန့်ခွန်းတစ်ခုဆက်လိုက်လာတော့ကောင်းပြီဒီတိုင်းဆိုရင်မအီတင်စားမောင်နဲ့ဒေါ်အောင်ဆန်းစုကြည်မဲဖုံးပြိုင်ထောင်ရင်ပြည်သူကဘာလို့မဲပေးကြမှာလို့ဆိုတော့မဲပေးမယ်လို့ထင်လဲဆိုတော့မိန့်ခွန်းအထိရောက်သွားနိုင်စေတယ်သူ့ရဲ့ report တာပေါ့နော်ဆိုတော့ကိုထက်ပေါ်ဒီလိုကောက်ချက်ဆွဲတာတွေနဲ့ပတ်သက်ပြီးတော့ဘာလို့ထင်လဲဆရာအဲ့ဒီဟာလေဒါသုတေသနထုံးပြီးအရာဒါပြောလို့မရတဲ့ကောက်ချက်မျိုးပေါ့နော်ဆရာကျွန်တော်အသေးစိတ်လေးနည်းနည်းပြောပြသေးဆရာတန်မာတွေဟိုလမ်းပေါ်မှာထွက်ပြီးတော့လူလုံးမပြနိုင်တဲ့အကြောင်းကအာနာသိမ့်လိုက်တဲ့အချိန်မှာကျောင်းနိုင်ကြီးအသီးပြီးရကိုဗစ်စီးကမ်းများအကြောင်းမို့လို့အဲ့တော့အကုန်လုံးတန်ခါများကိုတန်ခါငယ်များကိုတက်ဆိုင်ရာကိုဒေတာအသီးပြီးရွာအသီးပြီးကိုပြောင်းဝင်ပေးထားတယ်ကြာဇုံလောင်းပဲလူလည်းမရှိဘူးဇုံချက်ကျွေးဖို့ကလည်းကျောင်းနိုင်ကြီးတွေမှာမလွယ်ဘူးအဲ့တော့ကိုဗစ်ဖြစ်လိုက်ကိုဗစ်ဖြစ်တဲ့အချိန်ကြီးမှာအာနာသိမ့်တော့ရုံးတိုင်းဆိုပြီးတော့တန်ခါတော်များလမ်းပေါ်ထွက်မလာနိုင်ဘူးကြာရှိတဲ့တန်ခါတွေကထွက်လာပါတယ်ကြာဟိုမထွက်လာဘူးမဟုတ်ဘူးအဲ့တော့တစ်ခုပေါ့ဒုတိယတစ်ခုကဆရာအာနာသိမ့်ပြီးနောက်ကလေးကငိမ့်ငမ်းွာဆန္ဒပြလာတဲ့ဟာတွေကိုအတင်းအကျန့်ဖတ်ပြီးတော့ဖြိုခွင်းတဲ့ဟာဒါလည်းအထူးတည်းပြောရမလို့အဲ့ဒီအခါမှာဖုံးကြီးမပြောနဲ့လူတောင်လမ်းပေါ်ထွက်လျှောက်လို့မရဘူးဆရာအဲ့ဒီကိစ္စမှာဖုံးလို့ကြီးတွေလမ်းထွက်မလျှောက်တဲ့ကိစ္စကိုမမြင်ရတာဘာမှမဆောင်းဘူးဆရာအဲ့ပထမတစ်ခုပေါ့နော်ဆရာဒုတိယတစ်ခုကဖုံးတော်ကြီးတွေမဟိုဟိုမပါလို့ဆိုတာလေကျွန်တော်ဟိုမကန့်ဝက်ပါလေသဘောမတူပါဘူးဒါပေမဲ့ तू ပြောတာဖုံးတော်ကြီးတွေမပါလို့လူငယ်တွေနဲ့အမျိုးသမီးတွေနေရာရလာတယ်ဆိုတာဖုံးတော်ကြီးတွေမပါလို့အမျိုးသမီးတွေနဲ့လူငယ်တွေရလာတဲ့အကြောင်းမဟုတ်ဘူးဆရာ
အချိန်ကတ္တကြောင့်ကျွန်တော်တို့ဆွေးနွေးချက်ကိုပထမပိုင်းအဖြစ်ဒီမှာနားပြစေခင်ဗျ ICG အစင်ခန်းစာကိုအချက်လက်နဲ့တုတ်ပြန်ဆွေးနွေးသွားခဲ့သူကတော့ကနေဒါနိုင်ငံ York University ကပေါ်ကူပွဲအကြောင်းသားကိုထက်မင်းတွေဖြစ်ပါတယ်။နောက်ပတ်စနေတရင်တွေမှာဒုတိယပိုင်းဆက်လက်တင်ပြပါမယ်။ကျွန်တော်တမောင်ဆန်ပါ။